ကျန်မင်းသားဤဖြစ်ကြောကြားခဲ့တဲ့ရုပ်ရှင်နဲ့အဆိုတော်မင်းသားဇော်ဝမ်းရဲ့ဇာပနာခန္ဓာကိုပြီးခဲ့တဲ့တနင်္ဂနွေနေ့16ရက်နေ့ကရန်ကုန်မြို့ရေဝေးတုတ်တံမှာမိတ္တကျိုခဲ့ပါတယ်။သူဟာပြီးခဲ့တဲ့ဩဂတ်လ12ရက်နေ့ကအင်းစိန်တိရိစ္ဆာနာစေကမှာတက်ရောက်ကုသနေစဉ်အသက်ရောဂါနဲ့ညရှိနိုင်လောက်မှာပွေလွန်သွားခဲ့တာဖြစ်ပါတယ်။ဇော်ဝမ်းဟာမန္တလေးစာတီဖြစ်
ဒီနေ့ဒေါ်မင်းမြတို့ကမွေးဖွားခဲ့တာဖြစ်ပါတယ်။ဝေကျင်သုံးယောက်ရှိပြီးအကောဖြစ်သူမှာလျှောက်ရှင်လောကမှာထင်ရှားတဲ့အကယ်ဒမီဒါရိုက်တာမောင်တင်ဦးဖြစ်ပါတယ်။ဇော်ဝမ်းဟာရုပ်ရှင်ဗီဒီယိုနဲ့ဂီတလုပ်ငန်းတွေမှာလုပ်ကင်ခဲ့ပြီးလုပ်ဖို့ကင်ဘက်တွေကြားမှာပျော့ပျော့နေတတ်သူဖြစ်လူချစ်လူခင်ပေါ်များခဲ့ပါတယ်။ နန္ဒလေးတကြံမှာတော့သူမပါရင်မပြီးဘူးလို့ဆိုရမလို့အောင်မြင်ခဲ့သူလည်းဖြစ်ပြီးကွယ်လွန်ချိန်မှာတော့အသက်60လေးနှစ်ရှိပြီဖြစ်ပါတယ်။ဘုရားဝန်ကြီးဒီအမှုပညာဝန်စာပြည့်တော်လဲတော်တယ်ခုနပြောလို့သူရဲ့ပါရင်များလည်းတတ်ခံရတယ်ရှင်ဒါပေမဲ့သူကြီးအမှုပညာသမားပြီးသွားစွာသူကလောကကြီးပျော်ပျော်ပဲရင်ဆိုင်ဘယ်လောက်ကြီးခက်ခဲနေပါစေဘယ်လောက်ကြီးသူ့အတွက်ဒုက္ခပေါင်းစုံတွေ့နေပါစေအ
ตุ๊ดเฉิงก็อ๋อเมียนจ่อจ้าแก่ได้ยุศิมินายีเตี่ยวแต่กระนั้นဆိုလို့ရှင်သူသူခက်ခုခါတော့သူလက်ညှိုးထုတ်ရရေးဖြစ်ခဲ့တာဒါပေမဲ့သူအဲ့လူမျိုးမဟုတ်ဘွားမဟုတ်ဖဲနဲ့ကျွန်တော်တို့ဒီဘက်ဒီဘက်ခက်ကိုပြန်ရောက်တဲ့ခါမှာပြန်ပြီးတော့လှုပ်ရှားလာတဲ့ခါမှာလူငယ်တွေကြားထဲမှာသူတို့တွေကြားထဲမှာတော့မာမာနာမရှိဘဲနဲ့သူ့ရဲ့ကိုယ်ပိုင်စွမ်းစားအမှုပညာနဲ့ပဲသူကဆ
ယောက်ရှင်မင်းသမီး အကယ်ဒမီ ဆွေးစင်ထိုင်းတဲ့အတူ တရုတ်ဆောင်ခဲ့တဲ့သူ့ရဲ့ ပထမဦးဆုံးယောက်ရှင် ဆေးလိုရာဆေးဆက်ကနဲ့ စတင်ကြောကြားခဲ့သူဖြစ်ပါတယ် အဲဒီကားမှာပါဝင်တဲ့ ကြောက်ခဲဆိုတဲ့ဇာဝင်တခြင်းကို တီးဆူအောင်မြင်ခဲ့တာကြောင့် ဂီတလောကမှာပါ လူသိများထင်ရှားလာခဲ့ပါတယ် ကျွန်တော်ကြိုက်ဆုံးကတော့ကျွန်တော်မှတ်မိသလောက်ဆိုရင်တော့စီလီယာစီပေါ့အဲဥဇော်ဝမ်းတဲ့ချင်းဖမ်းမိပါသေးတယ်ကြောက်ခဲအရန်ခစားခဲ့ကွယ်လွန်ချင်းအထိဗီဒီယိုဇာတ်ကားပေါင်း100ငါးဆယ်ကျော်နဲ့ရုပ်ရှင်ကအမြောက်များရိုက်ကူးခဲ့ပြီးမြမသန်စင်သေးတဲ့ချင်းတွေကိုလည်းအများအပြားတီးဆိုခဲ့ပါတယ်ရုပ်ရှင်နဲ့ဂီတလောကနှစ်ခုစလုံးမှာအောင်မြင်ကြောကြားခဲ့တဲ့ဇော်ဝမ်းရဲ့န
tong jo lai ba pu saung ge jao ti ya ba de shin